ွေရှောက်တဲ့မိမကိုတတ်ပြီးကိုနှစ်အရွယ်သားဖြစ်သူကိုပါတတ်ခါကိုကိုကိုအဆုံးစီးရင်သွားတဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာနေထိုင်တဲ့မြန်မာမိသားစုရဲ့နာမည်ကြီးထိုင်းတဲ့ရင်ဖြစ်စဉ်မှာတော့လေးလပိုင်း23ရက်နေ့မနက်7:00ရေအချိန်မှာထိုင်းနိုင်ငံချင်းမိုင်မြို့မှာရှိတဲ့အိမ်ငါတစ်ခုမှာမိသားစုဝင်3ဦးသေဆုံးကြောင်းထိုင်းရဲတပ်ဖွဲ့စီအကြောင်းကြားလာတာကြောင့်ထိုင်းရဲတပ်ဖွဲ့ကအခင်းဖြစ်တဲ့နေရာကိုတွားရောက်စစ်ဆေးခဲ့ပါတယ်။သေဆုံးသူတွေကိုတပ်ဆိုင်ရာကစစ်ဆေးမှုပြုလုပ်တော့အသက်38နှစ်အရွယ်စန်းထွေးဆိုတဲ့မြန်မာအမျိုးသားတဦးရဲ့ရုပ်အလောင်းဟာအခန်းတကာတစ်ခုမှာကျိုးဆွဲချသေဆုံးနေတာကိုတွေ့ရပြီးနောက်ထပ်အခန်းတစ်ခုမှာတော့အသက်9နှစ်အရွယ်တားဖြည့်သူရဲ့ရုပ်အလောင်းကိုတွဲလောင်းချသေဆုံးနေတာကိုတွေ့ရပါတယ်။နောက်ပြီးအိမ်ထဲမှာရှိတဲ့အိတ်ခန်းတစ်ခုရဲ့ဂရင်ပေါ်မှာအသက်29နှစ်အရွယ်နန်းနန်းအေးဆိုတဲ့အမျိုးသမီးရဲ့လေပင်ကိုဓာတ်ထိုးခံထားရတဲ့ဒဏ်ရာနဲ့သေဆုံးနေတာကိုတွေ့ခဲ့ရပါတယ်။ထိုင်းတရင်းမှာပြောတာကအသက်38နှစ်အရွယ်စန်းထွေးဆိုသူနဲ့အသက်29နှစ်အရွယ်နန်းနန်းအေးဆိုတဲ့အမျိုးသမီးတို့ဟာဆိုရင်လင်မယားတွေဖြစ်ပြီးမိမဖြစ်သူဟာပွေရှုပ်တာကြောင့်ယောက်ျားဖြစ်သူနဲ့ခဏခဏစကားများရန်ဖြစ်ပြီးနောက်ဆုံးမှာတော့ထပ်တခါစကားများရန်ဖြစ်ကယောက်ျားဖြစ်သူကမိမကိုတတ်ပြီးအသက9နှစ်အရွယ်သားဖြစ်သူကိုပါတကားမှတွဲလောင်းချိတ်ပြီးအဆုံးစီရင်ကကျူးလွန်ငယ်တဲ့ပြစ်မှုတွေကိုရင်ဆိုင်ချင်တာကြောင့်နောက်ဆုံးမှာတော့ကိုကိုကိုအဆုံးစီရင်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။နောက်ပြီးထိုင်းတရင်းမှာပြောတာကတေးဆုံးသွားတဲ့နန်းနန်းအေးဆိုတဲ့အမျိုးသမီးဟာချောမောလှပသူသူဦးဖြစ်ပြီးယောက်ျားဖြစ်သူနဲ့သူမဟာအသက်10နှစ်နီးပါးကွာတယ်။ယောက်ျားဖြစ်သူကတော့ချင်းမိုင်မျိုးမှရှိတဲ့စားတောင်းဆိုင်တစ်ဆိုင်မှာအလုပ်လုပ်ပြီးမိမဖြစ်သူကလည်းနောက်ထပ်စားတောင်းဆိုင်တစ်ဆိုင်မှာအလုပ်လုပ်တဲ့ဒီလိုနဲ့မိမဖြစ်သူဟာတစိမ်းအမျိုးသားတဦးနဲ့ပွေရှုပ်ခဲ့တာကြောင့်ယောက်ျားဖြစ်သူမှတည်ရှိခဲ့ပြီးခဏခဏဆိုသလိုစကားများရန်ဖြစ်ကနောက်ဆုံးမှာတော့ယောက်ျားဖြစ်သူကမိမကိုတတ်ပြီးမစီမဆိုင်ကိုနှစ်အရွယ်တားဖြစ်သူကိုပါတတ်ခါကိုကိုကိုအဆုံးစီရင်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။နောက်ပြီးသူတို့မိသားစုဟာပြီးခဲ့တဲ့လ31ရက်နေ့ကကိုနှစ်အရွယ်သားလေးကိုကိုရင်ပေးဝေးခဲ့ပြီးဒီနေ့မှာတော့မိမဖြစ်သူရဲ့ပွေရှုပ်မှုကြောင့်အခုလို့အဖြစ်ဆိုနဲ့ကြုံခဲ့ရတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လည်ပြောပြပြီးသွားတာကတော့ပွေရှုပ်တဲ့မိမကိုတတ်ပြီးကိုနှစ်အရွယ်သားဖြစ်သူကိုပါတတ်ခါကိုကိုကိုအဆုံးစီရင်သွားခဲ့တဲ့ဆိုတဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာနေထိုင်တဲ့ရွှေပြောင်မြန်မာမိသားစုတစုရဲ့နာမည်ကြီးထိုင်းတဲ့ရင်ကိုကျွန်တော်ပြန်လည်ပြောပြပြီးသွားတာပဲဖြစ်ပါတယ်